အားလုံးပဲမင်္ဂလာပါဒီနေ့အကိုကအကိုချုပ်ထားရပုံတော့ကမ်းခြေမှာဝှက်လို့ရမယ်ပေါပေါပါပါပုံစံလေးကိုပြပြပေးတမှာဖြစ်တယ်နော်သူကဒီရှေ့မှာကျတော့အကိုတွေနော်ဖောက်ွက်နဲ့နော်ဒီမှာရင်မှာအရှုံလေးနဲ့ဒီခါကနေဝိုက်လာပြီးတော့မှဒီပေါ့နော်ရင်ကြားအရှုံလေးတော့လမ်းပြီးတော့မှချိတ်ထားတယ်ပြီးလို့ရှိရင်နောက်ကလည်းနော်ဟောင်းလောင်းမှာကိုခါဒီနာလောက်ကနေပြီးတော့မှစက်ပေါင်ကြိုးလေးတက်ထားမယ်နော်စက်ကတော့ဒီရှိပဲပါမယ်ဒီဘွားကျတော့အလုတ်ကိုမှကိုဒီရှိရလာတယ်နော်ဘရာပုံစံမျိုးလေးနေတဲ့ဒီနောက်မှာခါလေးကပြန်ပြီးတော့မှကြိုးချီပေးရမှာနော်အဲ့လိုပုံစံလေးရှိရဲ့အခုဒီမှာဆိုလို့ရှိရင်အကူကရင်ဆုံးဒီမှာ basic pattern တစ်ခုကိုဆွဲထားတယ်ဒီမှာရှေ့ချမ်းနောက်ချမ်းနော်ဒီမှာဆိုရင်အကူကခါအတူပဲဆွဲထားတယ်ဘာလို့လဲဆိုတော့ဒီကောင်အပေါ်ပိုင်းမပါဘူးဆိုတော့ကြာတယ်အောက်ရောက်လို့ရှိရင်ကိုတို့အဆင်မပြေဘူးနော်ဒီတင်နေပါပေါ်ရောက်မှဆိုလို့နော်ခါကိုနော်ခါအတူတိုင်းပဲကွတ်တီပဲထားမယ်နော်ခါရှေ့ပြန်မလို့ခါအတူကွတ်တီတိုင်းပဲထားမယ်အနောက်မှာကျတော့ဒီအရှိမကြတော့အကိုကဒီမှာဘေးတောက်တစ်ချောင်းထုံးမှမလို့ဘေးတောက်တစ်လက်မှထိုးမယ်နော်အဲ့တော့ကြောင့်မို့လို့ဒီမှာအောက်ကိုတစ်လက်မှဆင်းထားလိုက်တယ်နော်တစ်လက်မှဆင်းထားလိုက်တော့အခုအရှိရတော့ဒီတိုင်းကြည့်လိုက်ရင်နည်းနည်းရှိနေတယ်လို့ဖြစ်နေမှာပေါ့နော်ဒါမှမဟုတ်တောက်ထပ်လိုက်လို့ရှိရင်ပျောက်သွားလိမ့်မယ်နော်အဲ့လိုရှိရင်ဒီမှာအောက်မှာစကက်ပတန်ပုံမှန်တိုင်းပဲကိုဒီမှာခါကနေအောက်ကိုတင်မြင့်ဆင်းတယ်နော်တင်မြင့်ဆင်းပြီးတော့မှဒီမှာတင်ကျဲကိုယူထားတယ်နော်ယူထားပြီးလို့ရှိရင်ဒီမှာအရှိကိုကိုလိုချင်တဲ့အရှိတိုင်းပဲကိုဆွဲပေးထားတယ်နော်အခုလောလောဆယ်တယ်ပဲဆွဲထားတယ်အခုပတန်ကြီးမခွဲရကြဘူးเนาะပြပေးမယ်အဲ့တော့ခုဒီမှာဆိုလို့ရှိရင်ဒီမှာရှေ့မှာတောက်ထိုးမယ်เนาะเนาะအဲဘိုက်မှာကျတော့အခုဒီမှာဆိုလို့ရှိရင်တင်ရက်ထက်ကိုတလက်မလောက်တက်လိုက်ပြီးတော့မှာเนาะတင်ရက်ထက်ကိုတလက်မလောက်တက်ပြီးတော့မှာဒီမှာတောက်ကိုထိုးလိုက်မယ်ဟိုကအင်းကြီးတောက်တိုင်းမယ်เนาะနောက်မှာလည်းအဲ့လိုပဲဟိုဒီမှာနောက်ကိုเนาะတင်ရက်ထက်ကိုတလက်မလောက်တက်လိုက်မယ်ပြီးလို့ရှိရင်အပေါ်ကတောင်းနေဆက်လိုက်မယ်เนาะအဲ့လိုမျိုးပြီးလို့ရှိရင်ဘာလို့လဲဆိုလို့ရှိရင်ကိုဒီအင်းကြီးကိုပတ်တန်ဖြတ်တော့မယ်ဖြတ်မယ်ဆိုတော့အနောက်ကကျတော့ကိုဘာမှမပါဘူးဒီခါကနေပဲဒီလိုမျိုးဖြတ်ချလိုက်မှာပဲနော်ဒီလိုမျိုးဖြတ်ချလိုက်မှာပဲအဲ့လိုမျိုးဖြစ်တယ်နောက်ပြီးကျတော့ဒီရှေ့ပိုင်းကိုတစ်ချက်ပြောရင်ရှေ့ပိုင်းကကျတော့ကိုဘာလုံးမအောင်ဆိုလို့ရှိရင်ဒီလိုမျိုး white white ကလေးသူကလာမှာနော် white ကလေးလာမယ်ဆိုတဲ့နေရာမှာကိုတော့တစ်ချက်ကြည့်ရမှာဒီနေရာမှာကိုကဖောက်ွက်ထဲမှာနော်ဒီနေရာမှာဖောက်ွက်ထဲမှာဖြစ်တယ်ဖောက်ွက်ထဲမှာမို့လို့ဖောက်ွက်နဲ့တော့ချိန်ရမယ်နော်တကယ်ကဖောက်ွက်မထည့်ဘူးဒီတိုင်းပဲဝတ်မယ်ဆိုလို့ရှိရင်တော့ပြဿနာမရှိဘူးเนาะအဲ့ဒါတော့ကိုယ်ကတော့ကိုယ်စင်ပြလို့လုပ်ရတယ်အခုကဖောက်ွက်ပါမှလို့ဖောက်ွက်နဲ့သွားလာလွတ်မြင့်နေရအောင်လောက်ကိုချိန်ရမယ်เนาะအဲ့တော့ဆိုလို့ရှိရင်အကိုတွေဒီ note ထိတ်ကနေပြီးတော့မှအောက်ကိုပေါ့เนาะ3လက်မလောက်ပြီးเนาะဘာမှမရှိတိတ်ကိုမဝေးရနဲ့4လက်မလောက်ပဲကိုယ်အစင်ပြလို့ချလို့ရတယ်เนาะအဲ့တော့အခုအကိုတော့အစင်ပြလို့ဒီနားကနေပြီးတော့ wipe ပြလိုက်မယ်เนาะအင်းကြီးပုံကဘယ်လိုလာမအောင်ဆိုတော့အခုဒီအောက်ကနေပြီးတော့မှเนาะဒီလိုမျိုးလေးလာတယ်နော်။ဒါပြီးတော့မှအခုဒီခလေးကောင်ဂျားလေးရဲ့ကိုဒီလိုမျိုးပေါ့။နော်။ဒီမျိုးလေးဘောက်ဝိုက်ကလေးလာမယ်။အဲ့တော့ဒီအောက်ကနေရာမှာဆိုလို့ရှိရင်လည်းအတိုင်းပဲ။နော်။ဘိုးတွေကဒီခါးပေးကနေလာမယ်နော်။ခါးပေးကနေလာပြီးတော့မှဒီအပေါ်ကိုဒီနားလေးကိုလှမ်းပြီးတော့ရှိပေးမှာ။ဒီနားလေးမှာအခုဒီမှာ၄စိတ်လောက်နော်။၄စိတ်လောက်ခြံထားလိမ့်မယ်။ဒီလိုမျိုးလေးနော်။၄စိတ်လောက်လိုလေးခြံပြီးတော့မှညှက်ပေးမယ်။နော်။အဲ့တော့ဒီနော်ကိုညက်ပြလိုက်တော့မယ်နော်နောက်ချမ်းတော့ဒီတိုင်းပဲပြီးရင်ရှေ့ချမ်းကကြတော့ဝက်ဝက်ကလေးဒီလိုမျိုးလေးလာမယ်နော်အခုကောဒီနားမှာအချုံလေးနားမှာထားမှာဆိုတော့ဒီနားလေးကိုညက်လိုက်မယ်နော်ဒီထိတ်နားလေးမှာနော်လေးစိတ်လောက်ခြံထားမယ်နော်အကျန်လို့ရှိရင်ဒီအောက်ကစက်ကတ်တွေပေါ့အောက်ကစကတ်တွေကြပါလို့ရမှာဆိုရှင်အကိုကြီးခွဲကားပေးရမယ်နော်ခွဲကားပေးရမယ်ခွဲကားမယ်ဆိုတဲ့နေရာမှာအကိုကဒီမှာဆိုရှင်တောက်ကဒီလိုဖြစ်နေရဆိုတော့တောက်ကိုပြန်ပြီးတော့ဆွဲလိုက်မယ်နော်တောက်တစ်ဆွဲလိုက်မယ်နော်ဆွဲလိုက်မယ်ဆွဲပြီးလို့ရှိရင်ဒီအောက်ကိုအောက်ထိကိုဆွဲချလိုက်မယ်နော်ဒီလိုမျိုးပြင်အနောက်ကိုလည်းဒီတိုင်းပဲဆွဲချလိုက်မယ်နော်ပြင်ကတော့ဓာတ်တွေကိုထပ်လိုက်တော့မှဓာတ်တွေမချုပ်တော့ဘူးနော်သူကသူ free style နဲ့ဆိုတော့ဓာတ်တွေနဲ့ဆိုရင်မဖြစ်နေမှာဆိုလို့ဟမ်ကိုကတော့ဓာတ်ကိုထပ်လိုက်ပြီနော်ဟမ်ကြည့်မှာတောက်ကိုထိလိုက်တော့ခွဲကားသွားတဲ့နေရာတွေကိုအကိုကြီးတိတ်နေပြန်ပြီးတော့ကတ်ပေးရမယ်
อ่ะดูสิคือดีชื่อมาโอเลกูดีมาคนน่ะอันนี้เนี่ยဖြောင်းအတန်းလိုက်ပြန်ဆွဲထားတယ်เนาะအဲ့နေရာနေပြီးမှာတောက်ကိုပြန်ပြီးတော့ထပ်ပြီးမယ်เนาะအဲ့တော့ဒီအောက်ကဟာကိုလည်းခွဲလိုက်မယ်ခွဲပြီးတော့ဒီလိုမျိုးလေးပြန်ပြီးတော့ဆက်လိုက်မယ်เนาะအခုကတော့တောင်မထိုးရတာပေါ့ဒီဥစ္စာလို့เนาะအဲ့တော့ဒီခလေကောင်ဂျာရဲ့မှာဟထားတဲ့နေရာတွေကိုပြန်ပြီးတော့မှစကုစားထိုးပြီးမယ်เนาะအဲဒီမှာထားသွားတဲ့နေရာတွေကိုထားပြီးမယ်စက္ကစီကတော့ဘလောက်ရေပါရေမဟုတ်ဘူးเนาะကိုကြိုက်တက်လောက်ယူလို့ရတယ်ကိုကနည်းနည်းလေးတူတူလေးဝှစ်ချင်တယ်ဆိုလို့ရှိရင်လည်းတူတူလေးယူပေးလို့ရတယ်เนาะကိုကရှည်ရှည်လေးဆိုရင်လည်းချင်းမျက်စီအထက်လောက်ဖြစ်ဖြစ်ယူပေးလို့ရတယ်เนาะအဲ့ဒါတော့ပုံမှန်မရှိဘူးအဲ့တော့ခုဒီမှာခွဲလိုက်တဲ့နေရာလေးကဒီလိုမျိုးဖြစ်သွားပြီเนาะအဲ့ဒါပြီးလို့ရှိရင်ကိုကဘာလို့မလုံးဆိုလို့ရှိရင်နော်ဒီစာရီကိုအကွာကိုက်လိုက်မယ်ဒီပေးရနေပြီမှာစက်ကပ်ပတ်တန်တိုင်းပဲနော်ကိုက်ပြီးတော့ရင်အခုစက်ကူအစားထိုးပေးရမယ်ဒီမှာတော်တော်များနော်စက်ကူအစားထိုးပေးမယ်ပြီးရင်တိတ်နဲ့ကတ်လိုက်မယ်ကြာပြီနော်ရပြီသားလို့ရှိရင်အခုကတော့အခုဘယ်လိုမျိုးယူအောင်ဆိုရှင်တင်ရဲ့ဒီလိုမျိုးပေါ့နော်ခါးကနေတင်တီးဆင်းလာတဲ့အတိုင်းကိုကိုကဒီလိုမျိုးအပြိုင်ယူလိုက်တယ်တော်ရှောက်เนาะတကယ်လို့ကိုပိတ်စားမလောက်ဘူးအကိုကြီးအဲ့လောက်ကြီးချင်အောင်မရဘူးဆိုလို့ရှိရင်လည်းအကိုနည်းနည်းလေးအဆောင်းပြီးတော့မှယူဖို့เนาะအဲ့လိုမျိုးဆိုလို့ရှိရင်လည်းရတယ်เนาะအခုကတော့ဒီတင်နဲ့အပြိုင်ဒီလိုကားကားလေးယူထားတယ်เนาะဝတ်လိုက်တဲ့အခါကျလို့ရှိရင်ရောက်သွားပြန်အောင်လို့အဲ့ကျတော့မှခုနကခုဒီမှာဒီရှေ့မှာသူ့ရဲ့မူရင်းနေရာနေဆက်မယ်เนาะဆက်ပြီးတော့မှဒီအားနေလဲလာပြီးတော့မှဒီဘက်ကိုပြေးပြေးလေးဆက်လိုက်တယ်เนาะဒီပြောလို့ရှိရင်ဒီလိုတန်းတန်းကြီးဒီဆက်ထားတဲ့နေရာမှာအခုတန်းတန်းကြီးဒီလိုမျိုးပေးတန်းတန်းတန်းကြီးဆက်လို့မရဘူးเนาะဘလုံးတော့ဒီကောင်ကကျတော့အပေါ်ကိုတက်မှာဆိုဝိုက်ဝိုက်ကလေးပဲလောဝိုက်လုပ်ပြရမယ်ဝိုက်လိုက်လို့ရှိရင်ဒီနားမှာကတောင်းမှန်ဖြစ်နေရလိမ့်မယ်เนาะဒီလိုမျိုးဆိုရင်ဂျာရဲ့တောင်းမှန်မဖြစ်ဘူးဒီနားကတောင်းမှန်မဖြစ်ဘူးเนาะအဲ့တော့ဒီအပေါ်ကိုနည်းနည်းတော့တက်ပြီးဝိုက်လိုက်မယ်เนาะအဲ့ဒါဆိုလို့ရှိရင်ဒီစီကတန်းလေးရပြီအဲ့နောက်ကိုလည်းအကိုကြီးအတိုင်းမယ်ထပ်ပေးမယ်เนาะအဲ့တော့ဒီတင်ပေးရနေပြီးတော့မှအကိုဒီမှာလမ်းလေးဆွဲလိုက်တယ်เนาะဆက်ပြီးရှင်ဒီရှေ့အားနဲ့ဒီလိုမျိုးပြန်ဆက်ပေးမယ်။နောက်ပြီးလို့ရှိရင်ဒီလိုမျိုးပေါ့နော်။ဆောင်းဆောင်းလေး။နော်။ဆက်တော့ကိုရ။နော်။ဒီလိုမျိုးလေးယူပေးမယ်နော်။အဲ့ဒါဆိုရင်အခုအရှိမရပြီ။ဒါရှေ့ချမ်းအတွက်ဆိုလို့ရှိရင်တော့ဒါအခုဒါဒီတိုင်းမယ်ဘာမှပြောင်းလဲပေးစရာမလိုတော့ဘူးနော်။ဒီတိုင်းမယ်ညှက်ရုံနဲ့တောက်တယ်လဲထိုးစရာမလိုဘူး။ဒါခြေချမ်းစက်ကရပြီပြီးရင်ဒီဥစ္စာနောက်ချမ်းစက်ကအတွက်နော်ဘုခုညာတို့ညီငါလားဒါအနောက်ချမ်းနော်ဒါခြေချမ်းအတွက်ဆိုပြီးတော့အခုရပြီဒီမှာစက်ကနှစ်ခုနော်အဲ့စက်ကနှစ်ခုကိုဖယ်ထားလိုက်ပြီးရင်အခုဒီမှာအခုအင်းကြီးကိုပြပေးမယ်အင်းကြီးပြမယ်ဆိုလို့ရှိရင်အခုဒီမှာဆိုလို့ရှိရင်နော်ဒီရနဲ့ဒီရနဲ့ကတော့ခုကအကောတလောက်ယူထားတယ်။အဲ့တော့သဘောတရားကဒီနဲ့ဒီနဲ့အကွာဝေးကိုနော်တိုင်းရမယ်။မတိုင်းရင်မှအခုကိုကဒီမှာဘေးတောက်တစ်ချက်ပါနေတယ်မို့လား။ဒီဘေးတောက်တစ်ချက်ပါနေတယ်။ဒီဘေးတောက်ကိုနော်ထပ်လိုက်ဦးမယ်အရင်ဆုံး။ဒီလိုမျိုးနော်ဘေးတောက်ကိုထပ်ပေးမယ်။ဒီရှင်ဒီဘက်ဘေးကိုနော်ဒီရင်မြင်းနဲ့တန်းတန်းကိုဟိုမြင်းတစ်ချောင်းဆွဲလိုက်ပြီးတော့မှခွဲလိုက်မယ်အဲ့နားနေပြီးတော့မှနော်ခွဲလိုက်မယ်ပြီးလို့ရှင်ဒီအောက်တောက်ကိုလည်းဟိုလာပြီးတော့ထပ်ပေးမယ်ဒီလိုမျိုးဖြစ်သွားပြီနော်အခုအောက်ကမညီတော့အောက်ကမညီတော့ဘူးမြင်လားနော်နည်းနည်းဆောင်းလိုက်ပြီးမှအဲ့ဒါပြန်ဖြည့်ပေးမယ်အခုလောဆယ်ကဒိုင်းမဲယာကြီးခဏကတ်ထားပြီနော်အဲ့တော့မှအခုကိုယ်ကဒီမှာကြည့်လိုက်မယ်ဒီနဲ့ဒီနဲ့ကိုတိုင်းလိုက်မယ်เนาะကိုကယူမယ်ဆိုလို့ရှိရင်ဒီနဲ့ဒီနဲ့ယူလိုက်မယ်ဥပမာဆိုလို့ရှိရင်ကိုဒီမှာကိုဆိုဒီမှာဥပမာဆိုလို့ရှိရင်ဒါ6လက်မှရှိရဆိုကြပါလို့เนาะဥပမာပြောပြရအောင်เนาะဒါအတိတ်လေးမလို့အဲ့ဒါဆိုရှင်ဒီနောက်ကိုလည်း6လက်မှရှိတဲ့အတိုင်းကို
เนาะอยู่อ่ะมั้ยกูก็อยู่ပြီးတော့มาอนาคตดิโลမျိုးလေးเนาะเตเตလေးชูပြီးတော့ตันๆလေးပဲဖြစ်ဖြစ်လေးထွက်လို့ရရယ်เนาะတကယ်လို့မဟုတ်ဘူးကိုကဝေရဲတယ်ဆိုလို့ရှိရင်လေဒီလိုเตเตလေးဆိုရင်လည်းอยู่လို့ရရယ်เนาะအဲ့ဒါဆိုတော့ကိုเนเนလူငယ်စံတာပေါ့ဝေရဲတယ်ဆိုတော့ပြဿနာမရှိဘူးเนาะကိုအကြိုက်တယ်ကိုချက်တယ်လို့อยู่လို့ရရယ်အခုကကိုတော့ဒီမှာဖောက်ွက်ပါมาဖြစ်တဲ့အတွက်ကြောင့်မလို့ဖောက်ွက်ကိုလည်းမလွတ်มาဆိုလို့အဲ့ဒါကြောင့်မလို့ကိုတော့ဖောက်ွက်အောက်ကိုယူပေးထားတယ်ဖောက်ွက်ရဲ့အပေါ်ကိုဖောက်ွက်ကိုငုံနေအောင်ယူပေးရမယ်အဲ့လိုမျိုးတော့เนาะတကယ်လို့ကိုကဝေရဲတယ်ဆိုလို့ရှိရင်ချတဲ့နေရာမှာဒီလိုထိတ်ကနေမယူဘဲနဲ့ဒီအောက်ထိချပြီးတော့มาလေဒီလိုလေးเตเตလေးတွေလည်းอยู่လို့ရရယ်เนาะတချို့ပိန်ပိန်เตเตလေးတွေဆိုလို့ရှိရင်လေเนาะအဲ့လိုမျိုးအဲ့တော့ကိုကြိုက်တယ်လို့ယူလို့ရတယ်အဲ့တော့မှကိုကတော့ဒီမှာဆိုလို့ရှိရင်ရင်ကျယ်မြင့်ရှိရဲ့ဒီနေရာမှာเนาะရင်ကျယ်မြင့်ကနေအတွင်းထဲကိုဘယ်လောက်ဝင်မလို့ဆိုလို့ရှိရင်เนาะအကိုနှစ်လက်မလောက်ဝင်လိုက်เนาะနှစ်လက်မလောက်ဝင်ပြီးတော့မှဒီမှာเนาะဒီလိုမျိုးလေးဝိုက်ချလာလိုက်တယ်အကိုကတော့เนาะဝိုက်ချလာလိုက်တယ်ဝိုက်ချလာပြီးတော့မှညှက်လိုက်မယ်เนาะညှက်လိုက်မယ်လုံးမြတ်နော်နောက်မှာလည်းတောက်တယ်ပါလိမ့်မထဲတော့ဘူးဘာလို့လဲဆိုတော့ကိုကဒီဥစ္စာနောက်ကလည်းခါနေကျိုးစီးมาပေါ့နော်အဲ့လိုဖြစ်တဲ့အတွက်ကြောင့်မလို့နော်ဟိုကမလုပ်တော့ဘူးအဲ့တော့ဒီရှေ့ချမ်းမှာဒီလိုရလာပြီအဲ့တော့ခုနကဒီမှာကိုတို့ဝိုက်ထားတဲ့နေရာလေးကိုပြန်ပြီးတော့မှဒီလိုမျိုးလေးညှိပြရမယ်အဲ့လိုမျိုးနော်အဲ့တော့ဆိုလို့ရှိရင်ကိုဒီဥစ္စာကဒီတိုင်းဝိုက်ထားတာလေးကိုတန်းရပြီနော်ရပြီဆိုတဲ့အခါကျတော့မှအကိုကပတ်တမ်းမှပြန်ပြီးတော့မှသူ့ကိုခောက်ပြီးတော့ညှက်ပေးရမယ်ဘာလို့လဲဆိုတော့သူကဒီခက်လက်ကောင်းမှအတွန်းစာလေးပါနေဦးမှာလीနော်အတွန်းစာလေးပါနေဦးမှာဆိုတော့အကိုကအဲဒီဥစ္စာတော့ကိုပြန်ပြီးတော့မှနော်လုပ်ပေးရမယ်နော်ဒီမျိုးလေးဒီမှာခလေးကောင်မှာပိဿာခောက်ချောင်းရှိနေရမယ်เนาะပိဿာခောက်ချောင်းတိုင်းမှာရှိနေရမယ်เนาะပိဿာလိုမျိုးခောက်ချောင်းတိုင်းမှာရှိနေရမယ်เนาะအဲ့ဒါပြီးတော့မှကိုယ်ကဒီဥစ္စာတွေကိုညီအောင်เนาะဒီလိုမျိုးဘေးကနေညီအောင်လို့နည်းနည်းစီခွဲပြီးကားလိုက်မယ်ဒီပေါ်ကလည်းတန်တန်မဲ့ဖြစ်နေရမယ်เนาะဒီလိုတန်တန်မဲ့ဖြစ်နေရမယ်เนาะဒီလိုတန်တန်ဖြစ်နေရမယ်เนาะဒီအပေါ်ရလဲအောက်ကလည်းတန်တန်ဖြစ်နေရမယ်ဒီလိုရှိရင်ဒီဘေးကဟာရလဲနည်းနည်းစီခွဲကားလိုက်မယ်ပြီးရင်ခုနဒီနေရာမှာခုနဝဝိုက်ကြီးမလားဝဝိုက်ကြီးကိုတန်တန်လေးဖြစ်အောင်လို့ဒီအောက်ကိုနည်းနည်းစီချလိုက်မယ်เนาะတဘောတရား၄တောင်ပုံစံဖြစ်သွားမှာပေါ့ခုနဝဝိုက်ကြီးကနေပြီးတော့အခုဒီမှာဆိုလို့ရှိရင်နော်ဒီလိုတိတ်တိတ်ကတ်လိုက်လို့ရှိရင်အခုဒီမှာလည်းတန်တန်ဖြစ်တယ်လို့ဒီအောက်ကိုလည်းတန်တန်ဖြစ်အောင်မယ်ဆိုပြီးပြန်ထားလိုက်မယ်နော်တန်တန်ဖြစ်အောင်ပြန်ထားလိုက်ပြီးမှအခုကညှက်ပြီးဆိုတဲ့အခါကျတော့မှဒီလိုမျိုးနှစ်ခုထပ်ပြီးတော့ညှက်လိုက်မယ်ဒီလိုမျိုးနော်ညှက်လို့ညှက်လိုက်ပြီးဆိုတော့မှအခုကဒီကောင်းကိုနှစ်ထပ်ညှက်လိုက်မယ်အထမ်းညလိုက်ပြီဆိုတော့မှဒီပွားနေပြီမှာအကိုကြီးကတကြောင်းချုပ်ရမယ်အဲ့တော့မချုပ်ခင်ပါလို့ဒီမှာကြိုးထည့်ရမယ်အကိုကလယ်ပင်းကိုကြိုးလေးလမ်းစီုံမှာဂုံးမှာเนาะအဲ့ဒါကြောင့်မို့ဒီကနေပြီကြိုးရှည်ရဘယ်လောက်တော့ထားမလို့ဆိုရင်ကိုကြီးเนาะအာစင်တီမီတာနဲ့ဆိုလို့ရှိရင်ကိုကြီးအာ40เนาะ40 45စင်တီမီတာလောက်ထားလို့ရတယ်เนาะအဲ့လက်မနဲ့ဆိုလို့ရှိရင်ကိုကြီး15လက်မ16လက်မလောက်ပေါ့เนาะဒါမှမဟုတ်ကိုကြိုက်ရှည်တာကြိုက်လို့ရှိရင်20လောက်ထိကြိုက်တယ်လို့ထားလို့ရတယ်เนาะအာ15 16 18လောက်ကတော့ပုံမှန်ပဲเนาะအဲ့လိုမျိုးဒီမှာကြိုးလေးနှစ်ချောင်းကိုဒီတွင်းထဲမှာထည့်ပေးမယ်เนาะထည့်ပြီးတော့မှနှစ်ထပ်ချုပ်မှာဆိုတော့ဒီကနေပြီးတော့မှအကိုကြီးဒီဘွားနေတစ်ချောင်းနဲ့မယ်ဒီလိုတစ်ချောင်းနဲ့မယ်ဒီလိုတစ်ချောင်းနဲ့လှန်ချလိုက်မယ်လှန်ချလိုက်ရှိရင်ဒီလိုမျိုးဖြစ်သွားပြီးတော့ဒီပုံမှာကြိုးလေးထွက်နေလိမ့်မယ်เนาะအဲ့ခါကျတော့မှအကိုကအတွင်းထဲမှာဖောက်ွက်ကိုထည့်မယ်ဖောက်ွက်ထည့်မယ်ဆိုတဲ့အခါမှာအကိုကြီးဖောက်ွက်ကဘယ်လိုထည့်ရမှာလို့ဒါကြီးကရှုံနေတယ်ရှုံလာဆိုတော့အရှိမလည်းတုတ်လို့မရဘူးဆိုလို့ရှိရင်ကိုပြောပြပေးမယ်။အော်ဒီလိုပုံစံမျိုးကိုနှစ်ချက်မြင့်တဲ့အခါမှာကိုကအခုဒီမှာဒီ BP နေရာကိုမှတ်ခဲ့ရမယ်။နော်ဒီ BP နေရာလေးကိုမှတ်ခဲ့ရမယ်။အမှတ်ကလေးနဲ့ကိုကတော့ပို့နော်မှတ်ခဲ့ရမယ်။မှတ်ခဲ့ပြီးတော့မှအဲ့ဒီဥစ္စာကိုအကိုကြီးဒီအတွင်းဘန်အတွင်းချမ်းမှာနော်အတွင်းချမ်းမှာအတွင်းချမ်းဘက်ကနေဒီမှာကိုကတုတ်မယ်ပြောလို့ရှိရင်ဒီကအပြင်ဘက်ကအလှချမ်းဒါကအတွင်းချမ်းဘက်ကနေပြောမှဒီဘော်လီကွက်ကိုထည့်ပြီးတော့မှဒီအတွင်းဘက်ကနေပြောမှဒီခလဲကောင်မှတစ်ချက်စီတုတ်မယ်နော်ပြီးလို့ရှိရင်အောက်ကိုလည်းတစ်ချက်စီတောက်လိုက်မယ်နှစ်ချက်စီလောက်ပဲနော်အပေါ်ကတော့မတုံးနေတော့နော်အဲ့လိုတုတ်ပြီးသွားပြီဆိုတော့မှကိုကဖောက်ွက်ထည့်ပြီးဆိုတော့မှဒီဥစ္စာကိုလှန်ချပြီးတော့မှဒီခလဲကောင်ကိုကိုကရှုံလိုက်မယ်ဒီလိုမျိုးနော်ကိုကတော့ကြိုးနဲ့လည်းဆွဲရှုံရှုံလက်နဲ့လည်းရှုံရှုံဒီလိုမျိုးရတယ်နော်
ดีลงมือช่วงนี้ดูสิกูรู้ดีนะที่เขาบอลีลีลงอยู่บ่เนาะลงมือลีพี่ตัวบีไอ้ขาจะเรามากูแบบลีลงานลีช่วงเดียวมาที่นั่นลีอูแล้วเชื่อไปเลยเนี่ยบ่เนาะขนาดเต้าบีเต็งเนี่ยเต็งท่าไรเต็งท่าบีบีสุดออกมาดูเลยอะนอกเช่นเนี่ยตัวเองเนี่ยนอกเช่นตัวเองทำมานอกเช่นเลยที่ได้เนี่ยเปียงเล่นมือชิวเนาะเต้าดีไปเลยทุ่ยเดียมาลูได้มากูรู้ดีว่ากูทั่วไปยาวมาแต่เราทั่วไปยาวมันสุดจริงอะไรที่ว่ากูนอกมาဒီကောင်ကတော့ဟိုအခုတို့အရှင်ပေါ့နော်အသေးမဟုတ်ဘူးဆိုတော့ဒီဘက်ကနေပြဒီဘက်ကိုဒီမှာဆိုလို့ရှိရင်ရှူးရှူးလေးပဲအခုထွက်လိုက်မယ်ဒီလိုမျိုးနော်လူမျိုးရှူးရှူးလေးပဲထွက်လိုက်မယ်နော်လမ်းမနဲ့ဆိုလို့ရှိရင်အနည်းဆုံး25လမ်းမနော်လမ်းမ30လောက်ထွက်လိုက်မယ်အခုဒီအမှတို့အရင်ဘက်မှာလာပြီးတော့မှခါမှပြန်ပြီးတော့ခြီးလိုက်တော့မှနော်အောက်မှာတန်းတန်းလေးကြာနေတယ်မှာဝက်လိုက်တဲ့အခါကျတော့ရှင်နော်အဲ့လိုပုံစံမျိုးဒါကြီးကတော့တောက်ချောင်းညှက်ရမယ်နော်ဒီလိုမျိုးတောက်ချောင်းညှက်ရမယ်เนาะညက်ရမယ်နှစ်ခုညက်ရမယ်ပြီးလို့ရှိရင်ဒီဘက်မှာတစ်ခုတွဲမယ်เนาะပြီးရင်ဒီဘက်မှာတစ်ခုတွဲမယ်ပြီးလို့ရှိရင်ဒီခလဲကောင်ကိုရှုံထားမယ်ဖောက်ကနေဒီဘက်မှာကျိုးနေဒါလေထဲမှာချိမယ်အဲ့ဒါပြီးဒီထိတ်ကဒီရှုံထားမယ်နေရာနဲ့ဒီအဝိုက်ကလေးနဲ့ကွက်တီဖြစ်နေတာဒါပေမဲ့အကိုကဒီရှုံထားတဲ့နေရာကိုလှမ်းပြီးတော့မှငုံငါအောင်မှာเนาะသဘောတရားဒီလိုမျိုးကွာအကိုဖဲဝင်နေလို့တလူမျိုးလေးစက်ကုတ်လေးနဲ့ဒီဘက်ကနေပြန်ပြီးဒီလိုမျိုးပတ်ပြီးတော့ချိန်ထားရအောင်မှာအဲ့အပေါ်ကဟာအောင်เนาะအဲ့လိုမျိုးဖြစ်တဲ့အတွက်ကြောင့်မို့လို့ဘာလောက်အောင်လို့ဆိုလို့ရှိရင်ဒီအားကိုနည်းနည်းလေးဆက်ပေးရမယ်နော်ဆက်ပေးရမယ်ဒါပိတ်မညက်ခင်ပါလေလောက်အောင်မှာနော်ပိတ်မညက်ခင်ကလေးလောက်အောင်မှာအဲ့တော့ဒီအပေါ်ကိုကိုယ်ဘယ်လောက်တက်လို့ဆိုဒီကနေအပေါ်ကိုနော်ဟိုဘယ်လောက်တက်မယ်နှစ်လက်မကွယ်နော်နှစ်လက်မကွယ်လောက်တက်လိုက်မယ်တက်လိုက်ပြီးတော့မှနော်ဒီလိုမျိုးလေးအပေါ်ကိုတက်ပေးမယ်နော်အကျေရတော့၄စိတ်လောက်ဆိုကိုရပြီနော်၄စိတ်လောက်အကျေလောက်ယူပြီးတော့မှဒီလိုမျိုးထိတ်ကိုအချွန်လေးထွက်နေလိမ့်မယ်နော်ဒီလိုမျိုးလေးဟုတ်ဒီလိုမျိုးလေးရပြီဆိုတော့မှအကူတော့ပိတ်ကိုခုနပြောတယ်လို့ပဲဒီဥစ္စာကိုတစ်ထက်ကတ်မယ်တစ်ထက်ညက်မယ်ပြောတာเนาะညက်မယ်ပြီးလို့ရှိရင်အောက်ခံစားကိုเนาะညက်ပြီးတော့မှအကူတွေဒီဘေးပက်ပက်လည်နေပြီးတော့မှဒီလိုမျိုးငုံပြီးတော့မှချုပ်လာပြီးမှလှန်ချလိုက်မယ်လှန်ထားလို့ရှိရင်ဒီနေရာဒီမှာเนาะဒီဟာလေးကလေဒီလိုလေးထွက်နေလိမ့်မယ်ငုံစီလေးအဲ့ကြတော့မှခုနအကူဒီခလဲကောင်ကိုရှုံထားတဲ့နေရာကိုဒီဥစ္စာလေးကိုလှမ်းပြီးတော့မှဒီအတွင်းထဲကိုချိတ်လိုက်မယ်ဒီနေရာမှာเนาะဒီဥစ္စာကိုလာပြီးတော့မှအုပ်လိုက်မယ်အုပ်ပြီးလို့ရှိရင်ဒီနားနေတစ်ချောင်းနေလိုက်တော့မယ်เนาะတစ်ချောင်းနေလိုက်မယ်ဆိုလို့ရှိရင်ရှာပြီเนาะအဲ့လိုမျိုးပြီးရှင်အခုဒီချားထဲမှာထည့်အဖက်ကလေးကဘယ်လောက်လုံးလို့ဆိုလို့ရှိရင်เนาะအကျဲကအခုဒီလိုအကျဲเนาะဒီလိုအကျဲအကြတော့ဟိုလေเนาะငါးလက်မလောက်ယူမယ်เนาะငါးလက်မလောက်ယူမယ်ဒီလိုအရှည်အကြတော့ဘယ်လောက်ယူမလို့ဆိုလို့ရှိရင်ဟိုလေ15လက်မယူမယ်เนาะလို့အရှည်15လက်မယူမယ်เนาะ15လက်မယူပြီးတော့မှဟုတ်ရေကျောစာကိုညက်ပေးရမယ်အရှိမဒီဖဲဝင်လေးစီးပြီးကြာမယ်လို့ပုံစံမျိုးဖြစ်အောင်လို့နော်အဲ့ကြတော့ဘယ်လိုလုပ်မလဲဆိုတော့ကျောစာကိုတဝက်ခောက်မယ်တဝက်ခောက်ပြီးတော့မှဒီထိတ်ကလေးကိုဟိုတော့ဒီလိုမျိုးလေးချွန်ချွန်လေးညက်ပေးရမှာဒီမျိုးလေးနော်ဒီမျိုးလေးညက်ပေးရမယ်ညက်ပြီးတော့ပြီဆိုတော့ကျောစာကိုလည်းအကိုလေးနှစ်ထပ်ညက်လိုက်မယ်နော်နှစ်ထပ်ညက်ပြီးတော့မှကျောစာကိုလည်းခလဲကောင်ကနေဒီလိုမျိုးရှုံရှုံလေးလုပ်လိုက်မယ်နော်လုတ်ပြီးသွားပြီဆိုတော့မှာခုနကနော်ဒီအတွန်ကြားလေးကိုဒီဟာလေးကခောက်ပြီးတော့မှာနော်ဒါလေးနဲ့ဆွဲထားရမှာအဲ့ကြားလေးလေးကိုဒီအချုံလေးကိုကိုယ်ဒီတိုင်းပဲထိုးထည့်လိုက်မယ်ထိုးထည့်ပြီးတော့မှာဒီဟာလေးအောက်မှာဒိုင်းလေးကျနေမှာနော်အဲ့ဒီနေရာလေးကိုလက်ချုပ်ကလေးနဲ့တုပ်ပေးလိုက်မယ်အဲ့ဒါဆိုလို့ရှိရင်ရပြီနော်အဲ့တော့အကိုကပိတ်ဒီပါးညှက်မယ်ဆိုလို့ရှိရင်နော်အာချုပ်စာလေးအကုန်လုံးလေးစိတ်စီခြံရမယ်နော်ဒီမှာလေးဆိုလို့ရှိရင်လည်းလေးစိတ်စီချုပ်စာလေးပက်ပက်လေးခြံမယ်နော်ခြံမေးလို့ရှိရင်အကုန်လုံးကိုဒီမှာဒီနားစက်တက်မဲ့နေရဆိုတော့ဒီနောက်ကတော့တလက်မလောက်ခြံလိုက်ပေါ့နော်ဒီဘေးတွေတလက်မစီခြံလည်းရတယ်လေးစိတ်စီပဲခြံလည်းရပါတယ်နော်အကိုတို့ဘာလို့လဲဆိုတော့ဒီဥစ္စာ free style ဖြစ်တဲ့အတွက်ကြောင့်မလို့ဘေးတွေကတော့မကျက်ပါဘူးနော်ပက်ပက်လေးတော့လေးစိတ်စီပဲခြံလိုက်ဒီစက်တက်မဲ့နေရနောက်ချမ်းကိုပဲတလက်မခြံလိုက်မယ်ခြံလိုက်ပြီးတော့အပေါ်ချမ်းနေရဒီတိုင်းကတ်မယ်နော်ဒီအပေါ်ဒီမှာကျတော့အကိုကတော့ကော်ပိတ်တွေကတ်ထားပြီးတော့မှဒီတိုင်းနေနှစ်ထပ်တည်းညက်ထားတယ်ဒီဥစ္စာလေးဒီနောက်ချမ်းနေကိုကြာတော့เนาะအဲ့လိုညင်လာရဲ့ဒီအောက်ကအချမ်းကိုကြာတော့ဒီအလွာတိုင်းကိုအကွာဒီမှာခောက်ယူနေเนาะတခုဒီဥစ္စာကြာတော့နှစ်ခုညက်မယ်เนาะအဲ့အတိုင်းကိုပိတ်ဆမှာဒီမှာနှစ်ချမ်းဒီကောင်ကိုခောက်ရက်တစ်ချမ်းညက်တယ်ပြီးလို့ရှိရင်အောက်ကဂျယ်လီဘိုးအခံကိုကြာတော့အကိုကဒီမှာတဝက်လောက်ထည့်ယူထားပြီးတော့မှဒီနားနေဒီချီကိုတခုညက်တယ်ခောက်ပိတ်နေဒီအောက်မှာနှစ်ခုထပ်ညက်တယ်เนาะညက်ပြီးတော့မှချုပ်ပြီးဆိုလို့ရှိရင်အခုဒီမှာဆိုလို့ရှိရင်ဒီနားနေပြီးမှဂျယ်လီဘိုးကနေပြီးချုပ်လာပြီးတော့မှအော်ဒီအပေါ်ပိုင်းမဲချုပ်လိုက်မှာချုပ်ပြီးတော့ဒီလှန်ချလိုက်တယ်လှန်ချလိုက်တဲ့ကံမှာဟိုဂျယ်လီဘိုးကအောက်မှာရောက်သွားပြီနော်ဒီအောက်မှာရောက်သွားပြီဆိုတော့ကံမှာဒီကောင်နဲ့ခုနနေရာနဲ့ကိုချိန်လိုက်တယ်နော်ဒီနောက်မှာဆိုလို့ရှိရင်လည်းအဲ့လိုပဲဒီအပေါ်ကဟာကိုလည်းနင်းခဲ့လိုက်မယ်နော်နင်းခဲ့ပြီဆိုလို့ရှိရင်
ลนชาไรเดี๋ยวแลนชาบีเองดีมาตาเย่ดีเอากะเจลีปูเอจ้าเดี๋ยวจะปองจูเทมีจะปองจูแบบเราเทมันสูสิ่งพวกมันกูดีกูตายเดี๋ยวดีให้ดีเนี่ยตายเลยรู้ตะเกลือเซลล์มาเชียสูสิ่งตะวะงาลมาจะปองจูงาลมาเทไปยามเทไปรู้ไอจะมองงาลมาสวยไปรู้มาดีปอมาเอากูรู้ว่าดีข้าเนี่ยลีมาเต็มไปรู้มาเนี่ยวิธีจังปองไปรู้มาเบามีรู้มีเนาะไอจะมาเวลาเด็กขามาหน้ามาดีน่าเลี้ยงเต้นเต้นลีเนี่ยวันน้องช่วงช่วงลีเนี่ยเวลาเด็กขามาข้าไปห้ามันนี่เราอบ่เนาะกะกะจะจะดิเพียงเนี่ยเอาละเอารอมปีละมากูดิมาสุบิสิเนาะตีนที่อยู่ตะละมาปูชุบเข็มเนี่ยปีนี่ดิมาเสร็จตัดไล่มั้ยเนาะอะสุบิสิยาบีเว้ยลุสิเนี่ยดีอานี่ชูไปแล้วเว้ยไล่มั้ยเนาะปิโลสิยินบัดมาดีองค์สาเลวทามั้ยปิโลสิเนี่ยนอกก็นี่ภิยอเนาะดีองค์สาโอคาจูฉีมั้ยปีนี่เลยเว้ยมาจูเลบาเลยจูเลโอฉีภิยอเว็บไปมั้ยอะสุบิสิยาบีเนาะเอออารมณ์มั้ยไล่ชุบจีบ่าวเนาะตะเกลุอเส้นไม่ปีดาสิโลสิกูเปลี่ยนเมเกลุยาบาเลยอารมณ์มันเจื้อเต็มมาเลยอ่ะ